ကျန်းစံရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မတူတာအရှင်စေကိန်းကဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစေတစောင်းအပိုင်းနှင့်တရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်ဘဝတစ်ခုမှာအစဘူးဘယ်ကစတယ်လဲလို့မေးရင်လူတိုင်းလူတိုင်းဟာအမိဝမ်းထဲကစတာ။ယင်းတခါပြောခဲ့သလိုပဲ။အမိဝမ်းထဲကစတဲ့အခါလောကမှာအိမ်ကောင်းကောင်းနဲ့နေခြင်းတဲ့သူဟာအိမ်ကောင်းကောင်းရှာသလိုအမိဝမ်းတိုက်ကောင်းကောင်းမှနေခြင်းနဲ့ရှာလို့ရတာ။ရှာတဲ့နည်းတွေပြီးခဲ့။ဒီအိမ်ဆိုတာကအိမ်ကောင်းရင်လည်းပဲနေတဲ့သူကချမ်းသာသလိုနေတဲ့သူကောင်းရင်လည်းအိမ်ကပူကောင်းပါ။အဲဒီမှာကြတော့လူတွေကြတော့လူသားတွေကြတော့ဒီမိဘနဲ့သားသမီးအဓိကအမေနဲ့သားရီသမီးရင်သွေးနဲ့အဖေနဲ့သားရီသမီးတွေရင်သွေးနဲ့ဘလောက်ဒီဆက်ဆက်တလေဆိုဒီအမေကမြေတားရှိဒီသားသမီးဘောမြေတားရှိသိနေတာပဲဆက်နေတာအမေရဲ့သားသမီးဘောမကျေနပ်နေလေသားသမီးတွေသိနေတာဆက်နေလူလဲနှကူမကွဲဘူးစိတ်ကလည်းနှကူကွဲနေတာဒီမိဘစီကနေပြီးတော့အမေစီကနေပြီးတော့ဒီဓာတ်တွေကတွားနေအဲဒီနေရာမှာတခုတော့ပြောစရာရှိတာဘုံမုံကသာသနာပေါင်ရောက်လာတယ်25နှစ်ဉာဏ်ဉာဏ်ဘဝနဲ့မိဘလုပ်တွေ့ပြီး25နှစ်မှာတောင်သားပေါင်းရောက်တာလူတွေကတော့ပြောကြတာပေါ့လေအင်ဂျင်နီယာတွေကဖေးရိုက်နေစာကျောင်းနေတုန်းကတော့အကျောင်းမှာမရိုက်ဘူးပါ့မဆောင်ဘူးအဲဒါပေမဲ့သူတို့ပြောလေပြောစီရတော့ဘုံဘုံကဖေးရိုက်တာဘာသနာပါဖေးရိုက်တယ်မတင်ရဘဲနဲ့တတ်တာကိုကတော့မတင်ရဘဲနဲ့တတ်တယ်လို့ထင်တာပေါ့ဘယ်ပြများအများဖြစ်ဖြစ်မတင်မင်းနဲ့တတ်တာတော့ဘယ်ရှိဘူးအဲကိုမီးတို့ဘူကြီးတို့ဟောလီဝုဒ်တို့ပိုကားတို့အများကြီးပေါ့ကကစားတတ်တယ်တော့ဘုံမုံကလည်းပဲအလုတ်တစ်ခုကိုလှုပ်ရင်ဘယ်ဟာမှပြီးပြီးရောမလုတ်တတ်ပြောရင်ရည်စရာကြီးများဖြစ်အောင်လားမသိဖဲရိုက်တာဘယ်လောက်ထိရိုက်ခဲ့တယ်လဲဘယ်လိုရိုက်ခဲ့တယ်လဲလို့မေးဒီလက်ညိုးလေးတဏ္ဍာသွေးတဲ့ကြောက်ပြင်းနဲ့သွေးရတာတဏ္ဍာသွေးတဲ့ကြောက်ပြင်းနဲ့သွေးရတာဒါလေးကနုနုနေတော့ဟောလီဝုဒ်ဆိုပါဆို21ဆိုပါဆိုအသာလေးအောက်ကပုတ်လိုက်တာလည်းမဆွဲရသေးဘူးသိဒီတဲ့ဖဲသမားပါရင်တော့နားနေတာသိနေတယ်ဖဲပွင့်ကိုဆွဲရင်ရှုံးမဆိုမဆွဲဘူးပေါ့ဘာလေးဆိုသိပြီပေါ့ဟိုအလုတ်တစ်ခုကိုလည်းတည်တည်ချာချာလုတ်တက်တာလည်းပါတယ်။ဘလို့ဒီများကစားခဲ့တော့ဆိုတော့ဟိုအရက်ထဲမှာလူသိရင်လည်းကစားတယ်အတုပါရှိတော့ရွာထုံးတာပေါ့ဟိုလူမျိုးတွေတော့သိမကစားတော့ကစားတိုင်းကစားတိုင်းနဲ့မနိုင်ပါဘူးပတ်ဆက်နိုင်ခြင်းလို့ကစားတာကိုမဟုတ်ဘူးဘလို့မှမသိဘူးဝါသနာကိုပါတာမကစားဘဲကိုမနေနိုင်တော့ဝါသနာပါတာဟိုမမီးလေး18နှစ်လောက်က18ဟုတ်တယ်18လောက်19 20လောက်20လောက်တုန်းကအိုးနိုင်ငံသားတခုရဲ့နေကြမှာပုံစားဆိုတာရှိတယ်ပုံစားဆိုတာပုံပြီးတော့ယော်တယ်ပုံပြီးတော့စားတယ်ပတ်စံရီးကိုမြည်တော့အဲ့လိုမျိုးပါကစားဘူးတခါကစားဘူးကိုယ့်ကိုယ်လည်းပြန်ပြန်မြတ်ခုသာသနာပုံရောက်မှပါပဲအတိတရားဆိုတာကသွားပြီးတော့ဘာသွားမြင်လုံးဆိုအဖေရဲ့အမေရဲ့အကြောင်းသွားမြင်အဖေရဲ့အမေရဲ့အိမ်ဆောင်ကြလေငငယ်ငယ်တွေပေါ့အိမ်ဆောင်ကြပါစအမေကအောက်ပြီးအောက်ရွာကမုံပြင်းနေကအဖေကစကိုင်းဆိုတော့စကိုင်းမှနေကြသမီးရောက်မှရည်လည်းများဘလို့မှမတည့်တော့အိမ်ခွဲနေကြအဲ့လိုအိမ်ခွဲနေကြတဲ့အခါကျတော့အဖေရဲ့အမေရဲ့ဖုံးဖုံးတော့မမွေးသေးပါဘူးခွဲအိမ်လေးနဲ့နေကြအဲ့ဒါအရက်သေးလူသေးတော့အတုပဖြစ်အဖေကသွားတာပေါ့အဖေကသွားတော့အမေကဘလို့လုံနေအဲ့ဒါအမေကလည်းသွားတော့ဟိုကြအဖေကဖဲကစားအမေကလည်းဘေးကကစားဖုံးဖုံးမမွေးသေးဘူးအဖေကဖဲဝိုင်းမှကစားအမေကလည်းဖဲဝိုင်းလိုက်သွားအမေကကြည့်လားမကြည့်လားတော့ကိုမသိဘူးဖုံးဖုံးအဲ့မှာမမွေးပေမဲ့အဲ့ဒီမှာတင်ဖဲရသင်းအမေဖိုက်သေးပါအမေလည်းကြည်မှာပေါ့အမေရောဝါသနာတော့မပါဘူးအဖေရတော့ဝါသနာပါတာဖဲအဲ့ဒီဖိုက်သေးမှာနေခဲ့တဲ့ဖုံးဖုံးဘဝကလေးကအဖေခေါ်သွားလို့အမေလိုက်အမေကြည့်တော့ကိုကတက်ပြီးတော့မတင်ရဘဲနဲ့တက်လာဩအဲ့ဒါတွေ့ကြည့်တော့ကို့အမေလည်းသူတော်ကောင်းပါပဲကို့အဖေလည်းသူတော်ကောင်းပါဒါပေမဲ့လို့အဲ့ဒီတုန်းကအဖေတို့အမေတို့ကကိုသားသမီးဝမ်းပိုက်ထဲမှာရှိပြီးတော့ဖဲဝင်သွားကစားရည်သာသမီးဟာဖဲနေမယ်ဆိုတာနားမလဲဖဲဝါသနာပါလာမယ်ဆိုတာနားမလဲဒါပေမဲ့လွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကလေးပွင့်တော်မူတဲ့ဘုန်းတော်ကြီးမြတ်စွာဘုရားဟောတော်မူတဲ့တရားတွေမှာဒါတွေကပါပြီးသားအခုခေတ်ခေတ်သိပ္ပံပညာရှင်တွေကအဲအနောက်နိုင်ငံတွေမှာဆိုဘိုက်ထဲမှာရှိတဲ့ကလေးကိုပဲသချင်းဖွင့်ပြရတာနဲ့ချော့သူနားထောင်နိုင်တဲ့အခါကျရင်ဘာလုပ်ပြရတာနဲ့ဒါတွေစမ်းသပ်နေကြတာဒါတွေကဘုရားလက်ထက်ကလေးကရှိပြီးသားဘုန်းတော်ကြီးမြတ်စွာဘုရားလက်တဲ့တော်တုံးက
ဗောဓိကုမာရမင်းသားဆိုတာရှိတယ်။ဗောဓိကုမာရမင်းသားရဲ့အမေမေရောဖေရောရှိတာပေါ့။ဗောဓိကုမာရမင်းသားဝမ်းကြတိုက်တဲ့တုန်းကအမေလုတဲ့သူကဖះကြောင်သွားပြီးတော့ဖះရှင်ကိုရောမြတ်ကြီးထံမောက်ကတရဏဂုံသီလဆောက်တယ်။ဘုဒ္ဓတရဏံကိသာမိဓမ္မတရဏံကိသာမိသံဃံတရဏံကိသာမိအမေကအမေအတွက်လည်းဆောက်တည်တယ်လို့ဒါကတော့သားအတွက်ဆောက်တည်တာပါဆိုပြီးတော့ဝန်းထဲကသားလေးအတွက်ဆောက်တည်တာဗောဓိကုမာရမင်းသားအံ့စရာကောင်းတာကြီးညိုစရာကောင်းတာဘုရားရှင်ကိုရောမြတ်ကြီးလက်ထက်တော်ဆရာကောင်းတမကောင်းတွေနဲ့တွေ့တယ်။အော်ဝမ်းကြတိုက်သေးကလေးကသားတရဏဂုံဆောက်တည်လို့ရပါလားဆိုတာစာရဲပြည်ထဲမှာအတိအကျပါတရဏဂုံဆောက်တည်တာပြီးတာမပြီးတာခဏထားစိတ်ဓာတ်အရေးကြီးအမေရတရဏဂုံဆောက်တည်တဲ့အတွက်ကြောင့်မို့သားလည်းပဲသားအတွက်တရဏဂုံရည်မှန်းပြီးဆောက်တည်တော့ဒီအမေနဲ့ဒီသားကချက်ကျိုးနဲ့ဆက်နေတာပဲအကုန်သိနေတာပဲအမေစိတ်ဓာတ်သားစီရောက်တယ်သားစိတ်ဓာတ်အမေစီရောက်တယ်ဟဲ့အဲ့ဒါလို့ဆောက်တည်ထားတဲ့သားဟာအိုးအမေဝမ်းကကြော့လာရင်ခွင်ပိုက်ထားတဲ့နှုတ်ဆုပ်အရွယ်ကလေးငယ်မှလည်းပဲဖះရှင်ကိုယ်တော်မြတ်ကြီးကိုဖူးတွေ့ပြီးတော့ကလေးကမဆိုးနိုင်ဘူးအမေလုပ်တဲ့သူကကလေးအတွက်တရဏဂုံသီလဆောက်တည်ပြီးဝမ်းကြတဲ့ကလေးကတရဏဂုံသီလဆောက်တည်ခဲ့တဲ့ဗောဓိကုမာရမင်းသားနိုးစုပ်အရွယ်စကားမဆိုတတ်ကြတဲ့မပြောတတ်ကြတဲ့ကတရဏဂုံသီလဆောက်တည်ခဲ့တဲ့မင်းသားဟာဖះနဲ့တွေ့ပြီးသူကိုယ်တိုင်ဆောက်တည်တတ်တဲ့အခါကျတော့တရဏဂုံသူကိုယ်တိုင်ဆောက်တည်ဗုဒ္ဓံတရဏံကိသာမိကြားဘူးမှာပေါ့အစ္စတက်ကိပါဏုပေတံဗုဒ္ဓံတရဏံကိသာမိပါဖះတခါပဲဆောက်တည်တယ်ဖះရှင်ကိုရောမြတ်ကြီးနဲ့တွေ့ပြီးတော့တသက်လုံးအတွက်တခါပဲဆောက်တည်သွားတော့ဩအဲ့လိုသူတော်ကောင်းတွေဖြစ်ရတာဟာဘုသူကြည်သူများလဲဆိုတော့အမိဝမ်းထဲမှာရှိစဉ်ကအမေအဖေအဖိုးအဖွားပတ်ဝန်းကျင်ဟာဘလောက်အရေးကြီးတယ်လေဒီဗောဓိကုမာရမင်းသားအကြောင်းကစိတ်ဝင်စားစရာလည်းတအားကောင်းပါဘူးသူခင်ဗျာဒီလိုမိကောင်းဖာကောင်းနဲ့တွေ့လို့ဝမ်းကြတိုက်ကလေးကတရဏဂုံသီလဆောက်တည်ပြစ်လို့လားသူအကြောင်းလေးလိုရင်းတူရှင်လေးနည်းနည်းပြောရသူခုနှစ်ဆောင်တိုက်ခန်းကြီးတိုက်တဲ့ကြီးဆောက်ဘုရားရှင်ကိုရောမြတ်ကြီးနဲ့အရှင်အနန္တမထေရမြတ်တို့ပင့်အဲပင့်ပြီးတော့အဝတ်ဖြူကြီးခင်းထားတာလေကားယူအပေါ်ထက်တက်ဖို့အဲ့ဒါဘုန်းတော်ကြီးမြတ်စွာဘုရားအရှင်အနန္တမထေရမြတ်နဲ့ကြွလာတော့သူတို့လျှောက်ဇနီးမောင်ဘုန်းတော်ကြီးမြတ်စွာဘုရားဟောဒီလေကားပေါ်ကိုတက်ပြီးတော့အဝတ်ဖြူနင်းပြီးတက်ကြွတော့မှာဘုရားသူဘုန်းတော်ကြီးမြတ်စွာဘုရားမကြွနောက်တစ်ခါနှစ်ခါလျှောက်တယ်မကြွနောက်တစ်ခါသုံးခါလျှောက်တော့ဘုန်းတော်ကြီးမြတ်စွာဘုရားကအရှင်အနန္တကိုသက်ကြည့်တော်မူတော့အရှင်အနန္တသိအဝတ်ဖြူကြီးကိုဖယ်လိုက်ဟာဘုန်းတော်ကြီးမြတ်စွာဘုရားမဖယ်ပါနဲ့ဘုရားဘာလို့ဖယ်တာလဲဘုရားဘောလို့ပြောပြောဗောဓိကုမာရမင်းသားမေးတော့အမောင်းနဲ့သင်ဘာစိတ်ကူးပြီးတော့ခင်းထားတာလို့ဆိုတော့သူတို့ဇနီးမောင်နှံမသားသမီးမရတော့ဒီအိုးဖြူကြီးကိုဘုန်းတော်ကြီးမြတ်စွာဘုရားနင်းပြီးတော့တဲ့ရင်သားသမီးရရပါလို့ဤလို့အဲ့လိုဒိတ်ချံပြီးခင်းတာဘုန်းတော်ကြီးမြတ်စွာဘုရားမနင်းဘူးလေဟောဆိုသူတို့မှသားသမီးရဖို့ကံမပါအဲ့ဒါကိုဘုန်းတော်ကြီးမြတ်စွာဘုရားကမြန်းနင်းသွားလိုက်သူတို့သားသမီးမရရင်ဖះတော်ပြင်မာကြမှာလေအဲဘုန်းတော်ကြီးမြတ်စွာဘုရားတကူကြည့်တဲ့သားပြောအမလီတက်နေသွားပြီငါတို့ဒိဋ္ဌာနာအောင်လဲမအောင်ဘူးဆိုအလကားနေရင်အပင်လေးပုံရောက်ဘုန်းတော်ကြီးမြတ်စွာဘုရားသိတော်မူတော့အဲ့ဒါဖြစ်ဘာဖြစ်လို့လဲဆိုတော့အရင်ဘဝကပင်လေထဲမှာကုန်ကူးတန်ရောင်းဝယ်ရင်းနဲ့သင်္ဘောပြက်လေပြက်လို့ကျွန်းတကျွန်းရောက်ကိုယ်အသက်ရှင်ဖို့အတွက်ကြက်ဥဘဲဥငဲ့ဥတွေကိုပြုတ်ဖုတ်စားခဲ့လို့အဲ့ကြောင့်မို့သံသမီးမရနိုင်တာလို့နောက်ကျုံရင်တော့ဒါတွေပြောပြပါအရင်ဘဝကအကုသိုလ်ကံပါခဲ့ပြီမယ်လို့အမိဝမ်းထဲမှာရောက်ခါစအမေကတရဏဂုံသီလစတီပေးလိုက်တယ်ကိုကိုတိုင်းရင်ဝင်ပိုက်မှာမဆိုးနိုင်သေးလဲတီပေးလိုက်တယ်ကိုကိုတိုင်းတရဏဂုံသီလဆောက်တည်တယ်ဆိုသူ့ဘဝကြီးဘလောက်ကောင်းသွားလဲအေးဒါပေမဲ့ခုခေတ်ခုခါကြတော့မသိကြဘူးအဲ့ဒါမသိတဲ့လူတွေလည်းအပြစ်များတာပေါ့ဘာလို့မသိကြတာလဲဆိုတော့သိအောင်ပြောပေးတဲ့လူကလည်းပြောမပေးလို့လို့ပြောရတချို့တွေ့ရတယ်ကြုံရတယ်အမိဝမ်းထဲမှာနေခါစနေနေတဲ့သားတွေသမီးတွေရှိနေတဲ့ဝမ်းထဲမှာရှိတဲ့အခါအဖေနဲ့အမေနဲ့တတ်ကြဒီကလေးမွေးလာရင်ရှင်ဖြစ်ခြင်းစိတ်ဒေါသကြီးတော့တာပေါ့ဒေါသကြီးတော့တာတို့ချုပ်ဆိုအမေနဲ့အဖေနဲ့ကဝမ်းထဲမှာသားသမီးလွယ်ထားရင်းနဲ့ဘလုံးမွေးကြည့်ကြလောင်းညဒီသားသမီးအရွယ်ရောက်တော့ဘလုံးမထိန်လို့မရဘူးဖုံဖုံမဲကြည့်လေဖုံဖုံအမေလည်းနားမလဲရှာပါဘူးအဖေလည်းနားမလဲရှာပါဘူးဘလောက်ကြီးဖြစ်မလဲဖုံဖုံဆရာကောင်းတမကောင်းနဲ့တွေ့လို့သာသနာပေါင်ရောက်လို့ပေါ့မရောက်ရင်ဘလောက်ဖဲလဲပြီးတနိုင်ငံလုံးရိုက်နေမလဲကုစင်ကူမကစီနိုဖွင့်လဲဆိုရောက်ချင်းရောက်သွားအောင်အဲ့တော့ဒီမိဘနဲ့သားသမီးဟာဘယ်လောက်ထိဆက်သွယ်ကြလဲချက်ကျိုးတစ်ချောင်းနဲ့အသက်တစ်ပေါက်သေးကရှူပြီးတော့ကြီးလာကြတာဒီမိဘတွေမြတ်အဲ့ဒါကိုနားလေပြီးတော့ဝမ်းနဲ့လွယ်ကလေးကအဲ့ဒီအကြောင်းလေးသိပြီးသားတွေသမီးတွေကိုတွေ့ကြည့်ပါလားအမေနဲ့အဖေနဲ့ချစ်ချစ်ခင်ခင်နေလို့တူဦးဖို့တူဦးမေတ္တာရှိတယ်ဒီသားသမီးမေတ္တာနဲ့
sit that the Lohana people. Pierce Kulu, Lulu, Danlu, Solonglu, Jonkansia, Dwalu. Oh, who bear me by the bammy by you, the Jalu, Chickenyalu. Eh, any Najin in a Chija Kenyalu, the Volokong Lamro. Volokong Lamro. The Ameha did not amigo. In a baby song, so name, we for Lajin is sick. Miba Raymashi, Amirai Mashi. Ada de Pomono Pisiji Naga. Go let in a dozen Oda da Bizo Yunim Gao. Say that ye are if a Bizo Zijin. Say that Bibis alone in your twat lying way. A me one at your line, but I'll go my way. Hold the near Betty, Johnny Bio Biaro. And now my city, the commander of your. To that don't know she did. Shall of your manita via. Daji go on so no one, young Jago, say go down. A good daddy, a say go call your. Paluma shall be Lumiado. Gay, Ada Dama, Ada the Pawa. But do what you be a man, so did other me lay my own. See me back up with you here. Did other me go on, me back up with you here. Talidi me and Nali, do I me back up and need a time of yours? Say that they were singing, do I and other media drag. Move one lady, all the Nausiago Maduro. Susie a Hosiago Maduro. Pache Maka in the Maduro. Oh, me body. We ain't really loyal hard on a piano in your papala. That do you say when your papala? Bodo win in your papala. One of my daughter, me, she got, oh, Salidi, my papiasa, in my pie, Nyani Legal, the daddy did the meeting. Sabi Le Wadana Bahano, Eluro Hobau, Pajikaga Gagane, Guriagaji, Dada Mija, Megria, Jushin Duata, Mujogria, Jushin Duata, Yava Limesa, Wadana Baba Limesa, Nibi. Pomonole, Beniani, Badu, Dari Bu among Mumati. They are waiting, my daddy, Tabio, and the Luigi, I Piamala. Then we are the Tazinaria, Nadi. Pomongo, Tainko, where Gugu, I Matin gave me, Dunny Day. Payak de Pinyaha, Go Matin Elo Hobu. Go pay now, go me and Lai Bido, Jigelu Dada. Hey, the love me bony, but love we quay, and not do do line of Pura me. The Yubai say a deadly got on the Kuna to Kugu de Rabe. Say my say a deadly le Kurabo. Kurabo. Go to a baby pit, do me up to a baby pit. Go on song it, a mean it, go on song need it, a me, a mutant it, a pin it. A me, a pin in Maga would dimmy that do a pulley, a party, uri, a dory. Jane, Nico Monomari, but dimmy a tea, do I block on him? No, that's a medieval, any one by carrying a beauty and be like block on him. Eh, era lady, the pissy dinner. Pomono, Piazzi, Goromaji, Horo Mugere, they are already their model. Daddy, a baby, so no bar, are But once you go on the scene, they be one jar they take a daddy the meaty gong. Daddy the meaty gong be the nebbitan and Nalogaga, Yola in Leve, go by once you let young gong to Arabe. Aid of Gule go son and the like gong on Jusa. Through let the rose son and the lock gong la lame. Aid gentleman, Loga, Dima, Hoddy meet Nazu Lima, Hoddy meet Nazu Lima, the Una who say that they gong be up. Say that gong is so you meet Dario, Adinianio, Yongji Murio, Nale Murio. A golden piezo, a golden piezo, a dimmy lazu gong. Hope in a gong, debate in a gong, but gong, I know, in Najin. Hope yakwe, de yakwe. Hope you are debate, you are alone in your gong, do I? But I want that they are gong. A chain me by lady, a chain me by lady. Maddy don't want Margaret and Margo, a bim so that we met. The yenado, Margo, Magong. Go legong, Mian legong, go me dazu legong. One jar integrity are gong on the lagging. ဘလောက်များကောင်းနိုင်မလဲဆိုတာအဲအဲ့ဒါကိုနားလည်ပြီးတော့ကိုယ်အတ္တိတရားရှိသည့်အားလျော့စွာနေတာထိုင်တာပြောတတ်ဆိုတာဆက်ဆံတတ်ပြီးအားလုံးနဲ့အစီအပြေကောင်းကျိုးချမ်းသာတွေရပြီးမိမိတို့ရည်မှန်းတဲ့ရည်မှန်းချက်တွေကိုရရှိစံစားခံစားနိုင်အောင်မြင်ပေါက်ရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း